paragraph writing လို့ခေါ်တယ်စာပိုက်ရေးသားခြင်းကို number 1အတွက်ဆရာတို့ရေးလာတာ a b c d e f g ဆိုပြီးတော့မှတစ်ချက်ချင်းရေးလာတာ g ကိုရောက်လာပြီတနည်းအားဖြင့်ခုနှစ်ခုမြောက် prompt ကိုရောက်လာပြီဖြစ်တယ် changes ပြောင်းလဲခြင်းများ light အလင်းရောင် dark အမောင်ဓုတ် dark အမောင်ဓုတ် light အလင်းရောင် occur ဖြစ်ပွားသည် suddenly ရုတ်တရက်အဲ့တော့ textUnit 3ကိုပိုင်မနေနဲ့ဖတ်တဲ့သားတော်သမီးတို့နဲ့ဆိုဒီဟာကိုတိုင်းပြီးဖြည့်နိုင်မှာ။မဖြည့်လို့လည်းဖတ်စာအုပ်ထဲမှာဒီစာကြောင်းကတိတိကျကျရှိနေလို့ပဲ။ Changes from light to dark and dark to light occur suddenly full stop ဆိုတော့မှန်မှန်ကန်ကန်ဖြည့်သွားနိုင်မှာဖြစ်တယ်။ Text အချိန်30တဲ့မနေ့ဖတ်သွားရင်အဲ့လိုဖြည့်နိုင်တယ်။ဒါကြောင့် text များများဖတ်ပါ။အဲ့လိုမဖတ်ထားရင်တော့ပုံသေးလေးနေနဲ့စဉ်းစားရမှာပေါ့။ကြည့်အောင်မယ် paragraph ကိုဖြည့်တဲ့အခါ tense ကိုစဉ်းစားပါ verb ကိုအရင်ရှာပြီးမှ subject object ရှာတော့ tense ကိုစဉ်းစားတဲ့အခါမှာအခုရေးနေတာ the moon ဖြစ်တဲ့အတွက်ကြောင့်ဘာ tense ကိုသုံးရမလဲဟုတ်တယ် simple present tense ကိုသုံးရမယ်ဘာဖြစ်လို့လဲ the moon ဆိုတာဟုတ်တယ်အတိတ်ကလည်းရှိခဲ့တယ် past tense လက်ရှိပစ္စုပန်ကာလမှာလည်းရှိတယ် present tense နောက်အနာဂတ်ကာလမှာလည်းရှိအောင်မယ် future tense အဲ့လိုကာလ၃ပါးစလုံးမှန်ကန်တဲ့ဘာ truth လို့ခေါ်လဲ general truth သို့မဟုတ် universal truth ရေဘူးရအမှန်တရားသို့မဟုတ်စัจ java လားတစ်ခုလုံးနဲ့ဆိုင်တယ်အမှန်တရားလို့ခေါ်တယ်အဲ့လို general truth တွေ universal truth တွေကိုရေးတဲ့အခါဘာ tense တဲ့ရေးရလဲ simple present tense တနည်းအား verb 1ကိုသုံးရတယ်အဒီထဲမှာ verb 1ကို verb ကိုလိုက်ရှာမှာပေါ့ occur ဆိုတဲ့ verb ကိုတွေ့တယ် occur occurred occurred occurring ဆိုတဲ့ verb အဲ့မှာ occur verb 1ကိုပေးထားတယ်ဆိုတော့ဒီရှေ့ကိုကြည့်လိုက်တဲ့အခါမှာဒီအလင်းရံနေတော့အမောင်တို့ပြောင်းလဲတဲ့အချိန်လင်းရံနေမှောင်သွားတဲ့အချိန်ဆိုတနေ့နေခင်းပိုင်းပေါ့တခါမှောင်ရံနေတဲ့မှာအလင်းကိုပြန်ပြီးကူးပြောင်းတဲ့အချိန်မှောင်ရံနေလင်းလာတဲ့အချိန်ဆိုတညလုံးပေါ့အဲ့လိုနေ့တနေ့လုံးနဲ့ညတညလုံးပြောင်းလဲခြင်းတွေပေါ့လင်းရံနေမှောင်သွားတဲ့အချိန်မျိုးပြောင်းလဲခြင်းမှောင်ရံနေအလင်းဘက်ကိုကူးပြောင်းတဲ့ပြောင်းလဲခြင်းတွေဟာOccur ဖြစ်ပွားတယ် suddenly လို့ပြီးထန်တာဖြစ်တယ်ရုတ်တရက်ဖြစ်ပွားတော့ပြောတာရုတ်တရက်မီးလင်းတယ်လို့မျိုးဖြတ်ခနဲလင်းတယ်ရုတ်တရက်မီးပြတ်သွားလို့ဖြတ်ခနဲမှောင်တယ်အဲ့လိုမျိုးတွေလာပေါ်မှာဖြစ်နေတာကဘာမှာတော့အဲ့လိုမဟုတ်လေစီစာချင်းတို့အောင်တက်ချင်းတို့ဆိုတော့ဖြည်းဖြည်းချင်းလင်းဖြည်းဖြည်းချင်းမှောင်တာလေနော်လာပေါ်မှာကတော့ဖြတ်ခနဲလင်းဖြတ်ခနဲမှောင်နော်အဲ့လိုမျိုးဖြစ်ပွားတယ်ဆိုတော့ရေးပေးရမှာဖြစ်တယ်ဒါကြောင့်မလို့ဒီမှာလင်းရကမှောင်မှောင်ရကလင်းပြောင်းလဲခြင်းများသည်ဆိုတဲ့ subject အတွဲလိုက်ကြည့်ဦးတွေ့ရမှာဖြစ်တယ်ဒါဆို तू က verb ဒီ share တွေလုံး changes ကနေ light အထိက subject ဒါလို့ဖြစ်မှာနောက် subject မပြည့်စုံတာလည်းပြည့်စုံဖြစ်ရထိတ်ဆုံးမှရှိတဲ့ changes ကိုကြည့်တော့ဘာနဲ့ဆုံးလဲ s နဲ့ဆုံးလဲဒါဆိုရင် noun အနည်းလား noun အများလား noun အများကဲ noun အများမှာဘာသတ်မှတ်ချက်ရှိမလဲ noun အများဆိုရင် article ကိုခေါ်တဲ့ a and a တွေမထည့်ရအောင်ဘာမှမထည့်ပဲထားအောင်ဘာမှမထည့်ပဲထားတဲ့ article ဖြစ်တော့ဘာမှမရှိလို့0လို့တမ်းပေး0 article ဘာမှမထည့်အောင် changes ကို changes အတိုင်းထားမယ်အစစလုံး c ကိုအကြီးနဲ့ရေးပေးရမယ်ကောင်းပြီဒီဘက်ကိုကြည့်မယ်လင်းရမှဆိုတော့ from light မှောင်ရသို့ဆိုတော့ to dark လင်းရမှမှောင်ရသို့ from light to dark ဆိုတဲ့ phrase တစ်ခုရလာမယ်စကားစုတစ်စုရလာမယ်အဲ့ဒါကဒီ from နဲ့ to တို့ preposition ထည့်ရတဲ့အတွက်ကြောင့်သူတို့ဘာလို့ခေါ်မလဲ preposition နဲ့ phrase လို့ခေါ်မယ် from ထည့်ရတယ် to ထည့်ရတယ် for to from in on at with by s စတဲ့ prepositions တင်တဲ့စတဲ့စကားစုကို preposition နဲ့ phrase pp လို့ခေါ်ပါတယ် preposition နဲ့ p တလုံး phrase က p တလုံးအဲ့လိုခေါ်တယ်မှတ်ထားမှဒီစလုံးကိုလုံးအများကြီးရှိတဲ့အထက်အမြောက်အများရှိတဲ့ prepositions တွေထဲကဒီကိုလုံးတော့ပိုင်ပိုင်နဲ့တည်ထားရမယ် for the from and on at with by s for the from and on at with by s အသုံးအများဆုံးဖြစ်တဲ့ကိုလုံးပါအဲ့ဒါကိုပိုင်ပိုင်နဲ့တည်အောင်လုပ်ထားအဲ့တော့လင်းရကမှောင်သွားတဲ့ preposition and phrase တခုရတယ်အဲ့လိုပဲမှောင်ရမှ from dark လင်းရ to to light ဆိုတဲ့ prepositional phrase နောက်တစ်ခုထပ်ရမယ် from dark to light ပေါ့ဒါဆို prepositional phrase ဘယ်နှစ်ခုလဲနှစ်ခုလင်းရမှမှောင်တာတခုမှောင်ရမှလင်းတာတခုအဲ့လိုတူရတူရ phrase လေးတွေအစုလေးတွေကိုဘာလို့ရလဲတူရတူရ and နဲ့ဆက်ရတယ်သို့မဟုတ် or နဲ့ဆက်ရတယ်ဖတ်စာအုပ်ထဲမှာ and နဲ့ဆက်ထားတယ်
Diniama, Lema, Mau, Pido, Moyama, Lenzo, the Pido, or Anasatabo. Domoso in Onasatabo. Rapas out here die, and ne subim. As in, from light to dark, and from dark to light. So, from Nakatanide, and from to Lenakatade. Do a pulumiao. From Nakataloche, Duria from Pulhaluyare. The number from light to dark. And dark to light, so you ma, piantonamu, pide, and dark to light. From Nakataloshin, taku, dudia, takugu, mutalu yare, so that grammar at the lune, titame. No, English am a taka taka, donamu, shown. Dabi met two jarro, dia, two, so that udi jaku piara pida, to a bao bame. From light to dark, and dark to light. So we don't GBM up here. Changes net to me. Changes from light to dark and dark to light. So we don't GBM up here. Changes from light to dark and dark to light. Dima from the low, pure out to yam. Tedor a proposition linear, setor a conjunction and a woo. Dima a why on highlight popular. Doesn't appear on it. Subject. Yavari. Subject being la maga. Verb. Pipwa di is a verb. Yamalu dinas on a verb di vena. Twa di la di pidi nidi tiny edi. Pipwa di or pipwa di occur. Below pipora le yoti a pipora. Pipkanem mauna. Pipkanel lena. And a suddenly nebula. Pipkanel yoti a pipkanel biolere. Yoti a biolere. Suddenly. Elwinas on a adverb. Erao a twilight. Bama pionzi amishu. Bama pizzi amishu. Tami. Yeme a sondama. First of the chabeme. So ye pizzo ne sajoni. Jame. That's what I wrote the prompt. Now let me use our text. Mia Papa.